မိမိတို့ရဲ့နေစဉ်ဘဝမှာအရေးကြီးဆုံးအာထာယဆုံးတရားနှစ်ပါးကတော့တတိနဲ့သံစဉ်ညပဲဖြစ်တယ်။ဒါကြောင့်မို့ဤသည့်ကိစ္စပဲလုံးလုံးတတိရှိဖို့နဲ့ဆင်ခြင်တုံတရားရှိဖို့ဟာမတမ္မအရေးကြီးတယ်။တတိလွတ်သွားတာနဲ့တပြိုင်နက်စင်ញံတုံတရားမပါလိုက်တာနဲ့တပြိုင်နက်လွယ်မချွတ်ချော်ပြီးအကုသိုလ်တရားတွေဖြစ်ပွားတတ်တယ်ပေါ့ဒါကြောင့်မို့နေစဉ်ဘဝမှာတတိရှိရမယ်တမ္စေညဆိုတဲ့ပညာစင်ញံရှိရဒီနေ့ခေတ်နိုင်ငံညာတိုင်းပြည်တွေမှာတော့တတိလို့ဆိုတာ mindfulness ဆိုပြီးစင်ကြံကြုတ်ကုတ်အာထုတ်နည်းတွေကိုရသော်ဗျာရဲ့အဆုံးမတဲကနေယူပြီးတော့လုပ်ငန်းခွင်မဝင်ခင် mindfulness လေ့ကျင့်ခန်းကိုလုပ်ချတယ်အနောက်တိုင်းတွေမှာခေတ်စားနေတယ်ဒါဘာအတွက်လုပ်တာတော့ဆိုတတိကိုလုပ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့အာယုံနဲ့စိတ်နဲ့တွေးဆုံနေမှုဆိုတဲ့တတိတရားဟာအရေးကြီးတယ်ဆိုတာဓမ္မထင်ရှားတယ်ပေါ့သို့တော်လည်းမြတ်စွာဘုရားဆုံးမတော်မှာတတိတခုတည်းမဟုတ်ဘူးဆိုတာတတိထားဖို့လိုအပ်မြတ်စွာဘုရားဆုံးမတော်ကြတော့တတိနဲ့တမ္စင်ညာကိုအမြဲတမ်းတွေ့ဖက်ထားတယ် mindfulness and clear comprehension လို့ခေါ်တယ်အနောက်တိုင်းကလူတွေက clear comprehension ကိုထဲ့မပြောဘဲနဲ့ mindfulness တခုတည်းလုံးနေလို့ရှိရင်မြတ်စွာဘုရားရဲ့အဆုံးအမမှာတချမ်းပဲဖြစ်နေတယ်ဒါကိုဘုရားဘာသာတွေမြန်မာလူမျိုးတွေတရားရည်ဝတ်နေကြတဲ့ပုဂ္ဂိုလ်တွေကပြင်ဆင်ပေးရမှာဖြစ်တယ်တတိတသက်တင်အကျိုးဖြစ်ထွန်းနိုင်ခြင်းမရှိဘူးတတိဆိုတာစိတ်နဲ့အာယုံဆုံးပေးတဲ့သဘောလောက်ပဲရှိတယ်အမှန်မှန်စစ်စစ်ဝေဖန်ပြီးသိတာကြတော့တမ္စင်ညာဆိုတဲ့ပညာကမှလုံနိုင်တာဖြစ်တယ်ဆိုလိုတာကတတိရဲ့ဆောင်ရွက်မှုကတခြားတမ္စင်ညာဆိုတဲ့တရားရဲ့ဆောင်ရွက်မှုကတခြားလို့မတူကွဲပြားတဲ့ဆောင်ရွက်မှုတွေရှိမတူကွဲပြားတဲ့ဆောင်ရွက်မှုတွေဟာပူးတွဲပြီးတော့သွားကြကာရစီမောင်းတာပဲခြိကျင်လိုက်လေကာမောင်းနေဆိုတဲ့အခါမှာအင်ဂျင်အလုတ်ဘင်းအလုတ်ဒရိုင်ဘာရဲ့အလုတ်မတူကြဘူးအင်ဂျင်အလုတ်ကတစ်မျိုးဘင်းရဲ့အလုတ်ကတစ်မျိုးဒရိုင်ဘာရဲ့အလုတ်ကတစ်မျိုးထို့တူပဲဘက်ထရီရဲ့အလုတ်ကတစ်မျိုးအလုံးပေါင်းစပ်လိုက်မှကားဟာမောင်းလို့ရတဲ့အနေအထားမျိုးရှိလူလန်းလျှောက်တာပဲကြည့်မျက်စိရဲ့အလုတ်ရဲ့ခြေထောက်ရဲ့အလုတ်ရဲ့ကြံတဲ့ခန္ဓာကိုယ်စိတ်ပိုင်းအလုတ်ဝေးဝေးလန်းလန်းမကြည့်နဲ့ကိုယ့်ကိုယ်ပြန်စဉ်းစားကြည့်လန်းလျှောက်လာပြီဆိုတဲ့အခါမှာမျက်စိကကြည့်ပေးတဲ့အလုတ်ကိုလောရတယ်ခြေထောက်ကလှမ်းရတဲ့အလုတ်ကိုလောရမျက်စိကခြေထောက်လို့မသွားနိုင်ဘူးကြည့်ုံကြည့်ပေးတာခြေထောက်ကလည်းမျက်စိလို့မကြည့်နိုင်ဘူးလှမ်းုံလှမ်းတာနှစ်ခုပေါင်းစပ်မှုမရှိလို့ရှိရင်ချော်လဲခြင်းဆိုတဲ့အနေအထားမျိုးဖြစ်သွားတယ်တစ်ခုတည်းနဲ့မရဘူးဆိုတဲ့သဘောတရားကိုဘုရားဘာသာဝင်သူတော်စင်နေအလေးနဲ့ထားမှတ်သားပြီးတော့တတိနဲ့သံစဉ်ညတွက်ဖက်ပြီးတော့အလုံးလုံးကြားတတိမပါရင်လည်းမဖြစ်ဘူးတမ္စင်ညဆိုတဲ့ဆင်ញင်တုံတရားမပါရင်လည်းမဖြစ်ဘူးတတိကအာယုန်တစ်ခုကိုရယူပေးခြင်းကိစ္စကိုပဲဆောင်ရွက်တယ်အမှန်မှန်ဝေဖန်ခွဲခြားတာသူ့အလုပ်မဟုတ်ဘူးသူမလုပ်နိုင်ဘူးအမှန်မှန်ဝေချံခွဲခြားတာကတမ္စင်ညတရားရဲ့အလုပ်သာဖြစ်တယ်သို့သောတမ္စင်ညတရားသည်စိတ်နဲ့အာယုန်ကိုဆုံပေးနိုင်ခြင်းမရှိဘူးမျက်စိနဲ့ခြေထောက်မျက်စိနဲ့လက်ဆိုတာလို့ပေါင်းဆက်ထားတဲ့သဘောတရားကိုအလေးနဲ့ထားစဉ်းစားဘူးကြုံကြုံမျိုးဆိုတာ
ဟိုဤလိုနဲ့ငယ်စဉ်ကဒီမှာအချိန်ချိန်တရားဟောခဲ့ဘူးလှချီနေခဲ့တဲ့နေရာပဲမစိမ့်တဲ့နေရာပေါ့နော်ပြီးတော့ဒီနေရာဒီဌာနမှာတိရဂုဆရာတော်ဘုရားကြီးတို့နေ့စဉ်နေ့တိုင်းတရားလာရောက်ချီးမြှင့်တဲ့ဒေသလည်းဖြစ်တယ်တတော်တရားရှိတဲ့သီရိဆရာတော်ဘုရားကြီးရဲ့တရားပုတ်ပေါင်းများစွာဒီမြတ်ချမ်းသာဓမ္မသပင်မှာဟောကြားသွားတာလွန်တော်မူသွားတဲ့ဓမ္မတုတ္တဆရာတော်အရှင်ပညာသောတရဲ့တပည့်တကားဒီကျုံမြို့မြို့မှာအလွန်များပါဆရာတော်ဘုရားကြီးရဲ့ဓမ္မတုတ္တဆရာတော်ရဲ့နိဒန်၄တရားတွေကိုခံယူပြီးတော့ဆုဆုံးမအတိုင်းလိုင်းနာကျင့်သုံးကြတော့ကျုံပျော်နဲ့ပတ်ဝန်းကျင်ကလူတွေဟာတနှစ်မဟုတ်တနှစ်တလားမဟုတ်တလားထိုဆရာတော်ဘုရားကြီးနှစ်ပါးရဲ့အဆုံးအမတရားဓမ္မတွေဟာနားယူဝနေတာဖြစ်လို့ဘာဟောမယ်ဆိုတာတောင်မှပဲသိနေလောက်တဲ့အနေအထားမျိုးရှိတယ်ပေါ့နော်သို့သောတတိနဲ့သမစဉ္ညာတစ်ခုထားဖို့တော့လုပ်တယ်ဒီကနေ့ချီအောင်ဓမ္မဂရိကဆရာတော်ကြီးလာရောက်ပြီးစင်စမပြတ်ရက်ရှိတရားဓမ္မတွေကျင့်ပပြီးတော့နေတာတရားပွဲရှိလို့လာပြီးတော့နားလိုက်တယ်တရားစကားနားဝါကပြန်လှည့်သွားတာမဖြစ်သင့်ဘူးတရားဓမ္မနဲ့ပတ်သက်ပြီးတော့မှတ်တမ်းနိုင်ယူထားပြီးတဲ့အခါမှာစင်ញံသုံးသပ်မှုရဲ့လိုက်နာကျင့်သုံးမှုရဲ့ဒီနှစ်ခုဟာအရေးကြီးတယ်ဆိုတာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုကြည့်လိုက်မယ်ဆိုရင်လေမြတ်စွာဘုရားဟာနောက်ဆုံးမှာဓမ္မနုဓမ္မပฏิပတ္တိလို့ခေါ်တယ်အနုဓမ္မပฏิပတ္တိအနုဓမ္မဆိုတာလျော်တဲ့အကျင့်တရားကိုဆိုလို့ဘာအတွက်လျော်တာရောလို့ဆိုတော့ဓမ္မလို့ခေါ်တဲ့မဖို့နိဗ္ဗာန်လောကုတ္တရာတရားထိုလောကုတ္တရာတရားကိုရောက်စေနိုင်တဲ့လောကုတ္တရာတရားကိုဖော်ဆောင်ပေးနိုင်တဲ့သီလသမာဓိပညာလို့ဆိုရဲသိက္ခာ၃ရအချက်မြတ်ကိုအနုဓမ္မလို့ခေါ်တယ်အဲ့ဒီအနုဓမ္မကိုကျင့်သုံးနိုင်မှသာလေလွတ်တဲ့အကျိုးပြီးမှဖြစ်တယ်ပေါ့တရားဓမ္မနာယူပြီးထိုတရားဓမ္မအတိုင်းလိုက်တာကျင့်သုံးမှုမပြုဘူးဆိုလို့ရှင်နာယီဝနေတဲ့တရားဟာနာဝကပဲပြန်သွားမှာဖြစ်တယ်နှလုံးသားထဲရောက်ဖို့လိုတယ်နှလုံးသားထဲရောက်အောင်နာယူကြပါကျင့်သုံးကြပါလိုက်တာကြပါလို့တရားပွဲလုပ်ရတဲ့အကျိုးကျေးဇူးဟာကြီးမားပါတယ်နှစ်ပေါင်းများစွာကျုံပြုံမြို့မှာတကယ်အမျော်မြင်ကြီးမားတဲ့ပုဂ္ဂိုလ်တွေကဇက်ပွဲတွေနဲ့ချင်းချင်းသေးကျင်းပလေးရှိတဲ့မြတ်ချမ်းသာဘုရားကိုဇက်ပွဲတွေဖယ်ရှားပြီးတော့မြတ်ဗုဒ္ဓရဲ့အဆုံးအမတရားတော်တွေနဲ့အစားထိုးခဲ့တဲ့နေရာဖြစ်တယ်။ရှေးရခင်ကဆိုရင်တော့ဇက်ပွဲတွေနဲ့ဘုရားဘွယ်ကျင်းပလေးရှိကြ။ဆရာတော်ကြီးတွေကတောင်ဆုံးမကြတယ်တနစ်တခါငရဲရှာလူရွာဖျားပွဲဖျားပွဲတွေပုံပြက်နေတာတနစ်တခါငရဲရှာနှစ်စင်ဖျားပွဲတွေကျင်းပဝက်သက်ကျက်သက်ကျွေးမွေးဇပွဲတွေချိအယက်သေးစားတောက်စားရံဖြစ်ကြလောင်းညစားကြနေဆိုတော့ဖျားပွဲတွေဟာရုပ်ပြက်ဆင်းရဲတွေဖြစ်နေတာကျုံပြုံမျိုးကအမျော်မြင်ရှိတဲ့လူကြီးလူကောင်းဘုရားဘာသာပညာရှိသူတော်ကောင်းတွေကဇက်ပွဲတွေအစားမှန်ကန်နဲ့ရသော်ဘုရားကြိုက်တဲ့တရားဝဲတွေနဲ့အစားထိုးသွားတာဖြစ်တယ်အစားထိုးသွားလို့တရားဓမ္မတွေစတဲ့တရားဝဲတွေချင်းပတ်လိုက်တဲ့အခါမှာလူတွေရင်ထဲမှာရှိတဲ့သရတရားတွေဟာနှိုးချလာနှိုးချလာသည့်အတွက်ကြောင့်စေရနာစွာအာတရာစွာအာအလောဘအရောဒအမောဟဆိုတဲ့
Kudu swan ari mima lada. Peniyama bong bola de le se. Yachana vyayi ha shwiri bi lada. Daha. Luriye. Shinega tran swan ari mima lada sura. Pobyare. Taraka tati vepsit. Wailandava ni jimba ni re che nunga. Ti ni tavyu mishi uri. Deyavari jimba lai de kama. Deyavari jute yam mua. Chima lara. E. Totuwe. Yasavyaye. Siri romyaji yawasenuroi. Tinan tene. Mioje de song pichadalu. Chumyam yudu miodari haleve. Samyapokuripse a. Omo, every time my shijare, Jumbio de da iria my shijare, Diana breda bonduro goni. Mimiro de dama, Samya pokuripio. Yavurae, someone at Chenoni Tanyavua, Yichivare. Yavurae, someone sura liu, Chenyo Pioa mesui. Luwa lucella luci, Sibwa to de om, the Paca Josiame. Dudiya dhvaka kuchindiya kao thindayyame. Sivahusa dhudeche kuchindiya kao thindayyame suma. Dekhe sueso pavama piso ne bhokumyo pshem. Eri bhokumyo hu miyasabhyaka trisakhu miyasi emye nakushire bhokum. Sivahusa shabiro kuchindiya kao muso ekasakhu miyasi dhvata shidu lo khore. Sivale Mishadavu, Kujin de Alamakau Musui, Anda, Miemamin, Tuganlu. Yes of Yaga, Lokamashire, Ludi, Theo Quebiro, Yala deca. Whatever that went to Rosine, Nene, Trisaku, Amin, Yesi, Namushi, the Bogu, Chipu, Madame Yichivade. The Pega Sivals are to their own Josar. Sivahusa tote the loot pekale, kuchin de yari, tote miyamala on juza. The avoid eaching the chimba nere, chumbyo myuma, muye seva sura, kinsene sura, blanco yuzi ha kaumle. Yaso muri kinsene eriyari ne, kuyu tapo, the deep tamse nya tabiro, chusa jayama, dama dale. Yes, of yaye, mute the isong. Jeranathan di Siri Rojine. Siri Rojie, Kanaguri Daima, Drendone, Yachanda. Shobwaro Yiruye, Chetteye. To Chetteye, Shidalu. Yudu Mudare, Chetteye, Ale, Piane, Lelio, Nitu, Shinimesui. Evdama Chimuambuya. Come away. Yes, of your letter to Kagaladunga. Now, what he knew to me with that is Sura. Conceit the sheep. Yes, of your John Rodwabi. When I came, Ludam Wayari, Nejang Udware, Yanni came, Diana Dwajare. He alone a look. Tinin Shasha, you look at Jari Dutch. Tawati miwe kongjati ha tute mi maala. Tuduwe miwjati isao. Siri Raji ni yawaroru net laipate miwdu miwda nedu nedari piyao. Tuduwe le chinsao nyayama pshate lu. Tati tamasinya thayama pshate. Tati sura. Tuduwe nisindi awai chimbabi. Parigu tati thayama le. Yes, of ya, so much the arrowy net tune ha king guadala. Domo, ya, so much the arrowy do nis and light na the la sura, the tea. Tamsin ya, sir. Kuya sent, pay chini ya, nevile. Yes, of ya, the king gromya, so much of mugere die. Dutery, nis and look, I need a poa. Pia, so much on a kiny mushi la sura. Sinyin, don't that move. Go load it, Lungania, a chute yam mushimshi. Darigo, Miamedia, Lila, Sunset, Nijaya, Mapshit.
Ere luli la sanse mu mishibu suyi ku bua ku chini ti nai swa mishibu. De yaramari nare sura kuye bua chini ku sanse nai bu dwe hoja pyoja ra pshide mo. Jamai chini ku ti jin merike cheka lauja. Merike cheka lauma jamai chini ku ti nai. Toduwe nisene mia. Akulu dia wai di jemba nisene dia ho. Hodare diarima. Anitara balelu senyin donda dam. Shawyan net sawyan. De yawe de wema. Shawyan net sawyan. Namube. Yasav ya hora leve. Shawyan net sawyan. Kutadami de go mibari ga somarale. Shawyan mane. Loya mane maloya ma. Shawyan net sawyan. Dina kube ho. A chinjo ga dawe. Hallelujah, Damalone, who hallo, Daveli. Yes, of young Ale, Somalay, Damalone, the hallows. Damalone, Lupure, Yau, Loye, Jumepsit. Dallo, Surago, Maloyen, Jumepsit. Tajamo, Maloya, Marnet, Loya, Ma, Quachati. Maloya, Mago, Shaunyeha, Lina, Jimepsit. Loya, Mago, Lo Saunyeha, Leve, Lina, Jimepsit. Loga Luriga, Melode Nago, Loye, a Bindu, Tamajare, Todo, Lode Nago, Melope, Ni, no, a Bindu, Matinyahu, Juni, though, a Bindi, Pepsitemo. Dicha Senaji, Dini Kema Senaji, Loga Uri, Chile de Kam, Ludiaha, a Pansi Kayare, a Bidan Chakanaresa. Tilu Babulu, Pankaya, Tilu Babulu, Pitancha. Malothenda, Lolo, Lupioja Mave, no? Malothenda, Lodi, Dreja, Pitankare. Eat a pecca chile. Tilu ha Babulu, say any daro. Tilu ha Babulu, Sawoni, Edim, a piece of naro. Tilu Babulu, Madota Taro, so Lothenda, Malolo, or to pecca la chimas. Dabo Savi Janganima Malothin Nago Locheha, a pitch at the Lobe, Lothin Nago Malocheha let Joso Yosi Tate Tinakuga Peso Nitam Erogogo, the Ditam Zenyasa Ma Malothin Nago, show me at La Lothin Nago, your lobby at La, lo sore the tea. Malothin Nariga Varile, Lothin Naga Vale. Say ne ayo, Sonsi Piro, Chile dega. Lothin Nago let the Diaya me, Malothin Nago let the Dia. Eat Namsenya Surajaro. Malothin Na Bachon le, Lothin Naga Bachon le. Since our weapon that. Yajaro, Tam Senya, sorry, Dinya. Singing don't the Dutcher. It needs in Fiao Lavi Melu. Malothin and Lomi did that, she did it. Fiala rain Lothin and Lotam Hofu. Malothin and Lomi did that day. Lothin Najaro, Malopene be that day. Fiavo Yaldoleve. Fiavi. Net Badevi, Agarwa, Pshede, Lodi, Lobi, Lushi, Malothina, Lodi, Lukoam. Piago, Shiku, Wachabi. Piaye, Goni, Jesus, Rodigo, I am you, I met a loop. Malofu, so in there. Piavo, Labi, Lothina, Malofu, Lodibia, Yard. Eddie Nakuzaloha, Agarwa, Pshichin, Lothina, Malochin, Dinakua, Duni, though, Pshidi, Pshede. Savi Jangama Balu Sotaro say Akataba Karanam Via Kataba Karanam Bi Dodo Yi Wat Akataba Karanam Malothina Luchin Hare Malothina Akataba Karanam Via Malothina Luchin Gedu Kataba Karanam Bi Luthina Malupe Niji Haleve Dodo Yi Wat Pipe Doga Ludi got a Malothina Lota de Kube, a bit tenyare, Lothinam Malota Jaro, a bit lothin Matinyabu.
ตุนีโตโซโจผิดสิได้จังโมเอริเฉินนี่ก็อมัยยารากะตติสิญญ์ตรงตัดไหนนากะตัมสัญญาโกยเนสินบัวมาดาอลีทาพี่รอไล่นาสอนจังยะสอบยาฮอเรอสงมาดิมันตะมะหามะลุตินันเนลุตินันดิณคู่ควยชาฮอจาจินผิดลุอเจญุบโยเรคาจา ตบปปปตอักขรณังอุตตัญจะเรสิทธิ์นี้ตบอดาမျိုးดิกุตตนะมามะลุ้มมิบ่อุตตัญจะเรสิทธิ์မျိုးดิกุตตนะมามะท้าบ่อุตตัญจะเรสิทธิ์เนี่ยเลิกอ่ะเดอกุตุลุ้มดิบ่มะลุ้มมิบ่ชောင်เจียนฮะเมดาตะคูเรเนี่ยปี้ลาละซะบ่ปี้กุตตละตุปตัมปราคุตตละตาอุปตัมปรา ထက်တန်းချပြီးအပြစ်ကင်းပြီးကောင်းကျိုးချမ်းသာပေးနိုင်တဲ့မွန်ရက်တဲ့စိတ်နေသဘောထားတွေကိုယ်တဏ္ဍာမှာပြည့်စုံအောင်လုပ်ရမယ်။ဟောဒီနှစ်ခုပါ။အားလုံးလည်းကြားဖို့နေတာမြတ်စွာဘုရားရဲ့အဆုံးအမတရား။အဲ့တော့ကိုယ့်ကိုယ်ဆင်ခြင်သုံးသပ်ရမှာ။နာနဲ့မိုးလင်းလာတဲ့အချိန်ကစပြီးညအထိ။အကုသို့မှုငါဘာလုံးမိတယ်လဲ။ ကုသိုလ်ကိုတော့ငါဘာလုံးမိတယ်လဲမလုံဖဲနေမိတယ်လဲဒီတစ်ခုကိုအများအားဆင်ញံသုံးသပ်ဆင်ញံသုံးသပ်မှတည်တယ်အမေရိကန်ချက်ကလုံးမှရောဂါရှိမရှိသိနိုင်တယ်ထို့တူပဲမင်တောချက်ကကိုယ့်ရဲ့စိတ်ဓာတ်အခြေအနေကိုဆင်ញံသုံးသပ်ပြီးတတိနဲ့တမ်းစင်ညတွဲဖက်ပြီးတော့အလုံးမှနေစဉ်ဘဝရဲ့အဖြေကိုထုတ်နိုင်မှာဖြစ်တယ် ญาติอาภิญโลกหลุดตาดิหาสีบวายเนี่ยปะเสบีรอดอภิเษกทุ่งฤทธิ์ชื่อจ๋าเลยอย่างเวปีปีสายไปปีสรแล้วคําดีนี่บลาโฟยองยะเดบลาเม็ดเดบลาอิงจะเดบลาอเม็ดจันเนสรเอาดอตรงตัดฉิถัดจ๋าโลกีสีบวายเป้มาตรงตัดฉิตะโลเว နာနေမိုးတော့အလင်းရောက်တဲ့အချိန်မှာပဲဖြစ်စေညနေအိပ်ရဝင်တဲ့အချိန်မှာပဲဖြစ်စေအေးမနေ့မိုးလင်းကလေးကမျက်စိလေးနှလုံးဖွင့်နားလေးဆွင့်ကြားလိုက်တဲ့အတန်းလေးမြင်လိုက်ရတဲ့အရာတွေနဲ့ပတ်သက်ပြီးလောဘတွေဘယ်နှခါဖြစ်လဲဒေါသတွေဘယ်နှခါဖြစ်လဲအမှန်မသိတဲ့မောဟတွေအာယုံပေါ်မှာအမှတ်တမဲ့နေလိုက်သည့်အတွက်ကြောင့် မမနာရိအိတ်တာရိမစ္စရိယာရိငါစိတ်ထဲမှာဘယ်နှခါဝင်ရောက်လာသလဲအာသဝတရားတွေဟာမျက်စိကဘယ်နှခါစီးဝင်လာသလဲနားကဘယ်နှခါစီးဝင်လာသလဲဆိုပြီးမင်းတို့ချက်ကကိုလုတ်တဲ့မလုတ်သိရင်တော့ကိုယ့်ဟာကိုဟုတ်နေတာမသိဘူးမသိဘူးလေဟုတ်တည်တည်ချာချာလေးနဲ့ထားပြီးတော့စဉ်းစားကြည့် ကိုယ့်ရင်ထဲမှာအကုသိုလ်ဘယ်လိုဝင်လာတယ်လဲဆိုတာကိုစဉ်းစားရမယ်ဝင်လာတဲ့အကုသိုလ်ကိုယ့်ရင်ထဲရောက်လာပြီဆိုရင်ကိုဟာအရှုံးပဲဘာကြောင့်လို့ဆိုလို့ရှိရင်ဝင်လာတဲ့အကုသိုလ်ကကျမ်းမာရေးကိုထိခိုက်စေတဲ့အရာပဲဖြစ်အကုသိုလ်ဆိုတာကျမ်းမာရေးကိုထိခိုက်တဲ့အရာဒါမို့လို့အကုသလနဲ့ကုသလခွဲခြားတဲ့အခါမှာကုသလကိုအာရောက်ကြယောဂခင်းခြင်းလို့ ဖွင့်ဆိုပြီးအကုသလကြတော့ယောဂါလို့သူဖွင့်ဆိုတာရှိတယ်။စိတ်ကိုမကြမ်းပါစေတတ်တဲ့အစိတ်အတောက်တွေကိုယ်စိတ်ထဲရောက်လာတယ်လို့သူဆုံးလို့ပြောတယ်။အဲ့ဒီရောက်လာတာကိုတတိရှိလိုက်မယ်ဆင်ခြင်တုံတရားနဲ့မကောင်းချိုးပေးတတ်တဲ့အကုသိုလ်ဆိုတာဒါပဲလို့သိလိုက်တာနဲ့တပြိုင်တည်းကိုယ်ရင်ထဲမှာကြာကြမထားပဲထုတ်ပြရ။အဲ့လိုမထုတ်နိုင်လို့ ရှင်ထဲမှာတိမ့်ပြီးသွားပြီဆိုလို့ရှင်အစိတ်တောက်ဖြစ်လာတယ်။အပင်ငယ်ချတယ်ဆိုတာအဲ့ဒါကြောင့်ကြာ။အဲ့တော့တရားကိုကျင့်ကြံကြိုးကိုအားထုတ်တယ်ဆိုတာရိတ်တာဝင်ပြီးတော့တရားထိုင်နေမှတရားမဟုတ်ဘူးနော်။ပို့ပြီးတော့အရေးကြီးတာရိတ်တာလဲထိုင်ရမှာပဲထိုင်တဲ့အခါသွားထိုင်အရေးကြီးဆုံးကနေ့စဉ်ဘဝမှာစာရင်ဖြစ်ဖြစ်တောက်ရင်ဖြစ်ဖြစ် နေထိုင်ရင်ဖြစ်ဖြစ်စကားပြောရင်ဖြစ်ဖြစ်အလုံးလုံးရင်ဖြစ်ဖြစ်မျက်စိကမြင်လိုက်တဲ့အစင်းပေါ်မှာ
โลภะဖြစ်လာသလားဒေါသဖြစ်လာသလားစင်ကြင်တုံကင်းမဲ့တဲ့မောဟဖြစ်လာသလားမမာနတွေဖြစ်လာသလားဆိုတဲ့ဒီစင်ကြင်သုံးသက်မှုလေးတတိဆိုတာလေတတိနဲ့ပညာပေါင်းဆက်ပြီးတော့ထိမ့်သိမ်းဆောင်ရှားချာဖြစ်တယ်ဒါကိုအိန္ဒြိယတံဝရတိလဆိုတာတတိကိုအဓိကထားပြောတာပဲမြတ်စွာဘုရား ဒီလာခြင်းစဉ်အနေနဲ့ထည့်ပြီးတော့ပြောတာအဲ့ဒါဟာတရားအထုတ်မှလောက်ရတာမဟုတ်ဘူးနေ့စဉ်ဘဝမှာစဉ်းစားကြည့်လိုက်တရားနာတယ်ဆိုတာဒီအလုပ်တွေလုပ်ဖို့နာကြတာပေါ့နော်နေ့စဉ်ဘဝမှာကိုယ့်ရဲ့ယင်နဲ့နှလုံးထဲမှာအကုသိုလ်နဲတဲ့နဲအောင်ငါယင်ထဲမှာဖြစ်နေတာအပြစ်ကင်းတဲ့တရားလားအပြစ်ရှိတဲ့တရားလားစဉ်းစားဆင်ခြင်တတ်ရ အဲ့လိုစဉ်းစားဆင်ခြင်တတ်တာရဲ့တတိယတာရဲ့ဒီနှစ်ခုပေါင်းဆက်လိုက်တာတတိတံဆင်ညာမြတ်စွာဘုရားကဟောတယ်တတောဘိက္ခုဤတံပဇာနောကာလံအကင်ခေယချက်သားယဟန်တို့တတိရှိရှိဆင်ခြင်တုံတရားရှိရှိနဲ့နောက်ဆုံးအချိန်ကိုစောင့်ပြီးတော့နေကြ လောကလူတွေကတော့အလွယ်တကူတော့ပြောရတယ်အသေးပြင်းနေတယ်မတော့အသေးကတော့ပြင်းစရာမလိုပါဘူးเนาะနေ့စဉ်ဘဝမှာတတိတံဆင်ညာရှိရပြင်းနေဆိုတာဘာလဲလို့ဆိုရင်ကိုယ့်ရဲ့နေ့စဉ်ဘဝမှာကိုယ့်ရဲ့နှလုံးထဲရောက်လာတဲ့အရာနဲ့ပတ်သက်ပြီးတော့အမှတ်တမဲ့ဝင်လာတာကိုမခံနဲ့ ရှင်နဲ့ရောက်လာတာဘသူလဲဆိုတာချက်ချင်းစိတ်နဲ့အာယုံဝင်လာပြီဆိုတာကိုသိလိုက်တာတတိဝင်လာတဲ့တရားရဲ့အခြေအနေမှန်ကိုဆင်ခြင်သုံးသပ်ကြည့်တာကသမ္ပဇဉ်ညာပြီးတော့မှနောက်ပိုင်းကရှင်းထုတ်ရမယ့်ဟာဆိုရင်ဝီရိယစွမ်းအားနဲ့ရှင်းထုတ်ပြရမယ်လက်ခံရမယ်ဆိုလို့ရှိရင်လည်းပဲပီတိတို့တမာတိတို့နဲ့လက်ခံရမှာဖြစ်တယ် ကိုယ်ရင်နဲ့ရောက်လာတဲ့ကုသိုလ်အကုသိုလ်နှစ်မျိုးကိုအမြဲတမ်းစောင့်ကြည့်တာတတိကုသိုလ်အကုသိုလ်ခွဲခြားသိတာကသံစင်ညာကုသိုလ်ဝင်လာလို့ရှိရင်ပြုံပြုံရွှင်ရွှင်နဲ့လက်ခံထားတိုးတဲ့တိုးအောင်ကြိုးစားဒီဟာလေးပြောက်မသွားအောင်ထိန်းသိမ်းစောင့်ရှောက်အကုသိုလ်ဝင်လာပြီဆိုရင်မဝင်ခင်ကမဝင်အောင်ဟန်တာဝင်လာပြီဆိုရင်ဖယ်ရှားဖို့ကြိုးစား သာကိုတမဝါယမခေါ်တယ်အဲ့တမဝါယမဆိုတာရိတ်တာသွားမှလောက်ရမှာမဟုတ်ဘူးအိမ်မှာနေရင်လောက်ရမယ့်အရာတွေဘုရားဗုဒ္ဓဝင်သူတော်ရှင်တို့ရဲ့ဘဝမှာနေ့စဉ်လုံနိုင်မှာကိုယ်အိမ်မှာရှိတဲ့အရာတွေတန်ရှင်းရေးနေ့စဉ်လောက်ရသလိုရှင်တဲ့နှလုံးထဲမှာလည်းတန်ရှင်းရေးလောက်ပါလောကလူတွေကဖိစိကယ်ကလီးယားတော့လုံးလေးရှိကြတယ်မင်တရယ်ကလီးယားမလောက်ဘူး ပြောကြတယ်တန်တန်ရှင်းရှင်းကိပ်ကလီးဆိုပြီးတော့ပြင်ပအရာဝတ္ထုတွေညစ်ပေးနေတာကိုသိအိယာထားလိုက်တာနဲ့တပြိုင်နက်မျက်နှာတစ်တယ်သွားတိုက်တယ်ဘာလောက်ထားလဲဖိစိကယ် ကလီးနေမယ်ရုပ်ခန္ဓာကိုယ်ကြီးတန်ရှင်းအောင်လုပ်တာသို့တော်စိတ်ကတွေးကြံတွေးပြီးနေမယ်မကောင်းတဲ့စိတ်တွေဝင်လာပြီဆိုရင် အဲ့ဒါကြတော့တန်ရှင်းပြဖို့မေ့နေပြတယ်အဲ့တော့ယသဗျာကစိတ်ကိုဗဟုပြုပြီးတော့ဟောတာဖြစ်သွားကြရုခန္ဓာတန်ရှင်းမှုလုံးတလုံးစိတ်ရဲ့တန်ရှင်းမှုကိုလည်းအာယုံဆိုင်ဖို့လိုအပ်တယ်အဲ့ဒါကြောင့်တရားဝဲတွေတရားလုပ်ပြီးနာတယ်ဆိုတာဒုဘာလုံးတဲ့တယ်လဲဆိုတာရဲ့ဘာမလုံးတဲ့မှုဆိုတာရဲ့မလုံးတဲ့နာနဲ့လုံးတဲ့နာသိဖို့ရဲ့ မလုံးတဲ့နာကိုရှောင်ဖို့ရေလုံးတဲ့နာလုံးဖို့ဒီအကျိုးအမြတ်တွေကိုရရှိဖို့ရအတွက်အခုလိုတရားပွဲလုပ်တရားနာကြတယ်လို့အထိပ္ပာယ်ရှာနော်အဲ့ဒီလိုလုံးမကိုယ့်ရဲ့ဘဝဟာတိုးတက်မြင့်မားလာတမန်လေးလောက်တင်နေ့စဉ်မှာလူစားရှိတာလူလိုက်မယ်လုံးစရာရှိတာလုံးလိုက်မယ်သို့တော့ ကိုယ်ခန္ဓာကိုယ်စိတ်မှာဘာတွေဖြစ်နေတယ်ဆိုတာမသိဘူးဆိုလို့ရှိရင်တော့
Neban yabu ya, chini toro wini di re lube pyo. Neban sura adata. Gangang lama nabi lubi yao ma pshet. Pajau no so, minta klinen mlaufu le. Sik senje om lauta. Sik senje om lauti dvajang. Ayo ne tui la re kama. Pshet, doda pshet siya shene, doda re pshet. Loba pshet siya shene, loba re pshet. Erilu pshila re suin. Kusi tema, anye jiri u leka. Diga ni ma dilu pshet bhi surushi. เป็นนี้เนี่ยโดนหลังมาเลยโลภะเพียงมันโดนตีไล่มาหมดโทสะเพียงมันโดนตีไล่มาหมดมันตีไล่รู้สิโลภะเนี่ยตีรู้สิปิจฉาปีเนี่ยโทสะเนี่ยตีรู้สิไงเยปีโมหะเนี่ยตีรู้สิตริษณ์บ่อ๋อไอ้ตัวนี้กูเนี่ยยกตัวไหนเนี่ยป้อถ้าเป็นรู้สึกตัวเอ็งอ้าไม่ทำมาชี้เลยนี่สิเนี่ยเมียกูจะนำมา ที่ตัวบาวาที่อะไรกูใช่ไหนใช่ไหนส่วนไม่ใช่ผู้ส่วนกูต้องการผู้เรียบร้อยผิวผิวจะเรียนงานจะขนาดเลยมาอัดเรียนเลยมาโลบาลวามุขขันเลยอะไรโดดาลวามุขขันเลยอะไรโมหะวามุขขันเลยอะไรอะไรใช่เลยมาเพราะว่านี่กงชกตัวเรศุลุษีเนาะอะไรใช่เช่นนี้ได้ไหมเพราะว่าตะคุณน้องบัวสวยยาวต่อมาเพื่อนเดิมเดิมอะไรก็เรื่องหัวเรื่องเลยเช่นยิ่งบาวุมาบ่ ตัวสั่นแล้วคู่นี้เนี่ยน่าท้องบีโร่งานก็เราดีลูกมาพิชภูลูกด้วยชาติงานก็เราดีลูกเชื่อมาพิชภูลูกเอ็ดลูกมาพบเพื่อนเนี่ยงานโยบลูนีมเลยดีลูกพี่สวัสดิ์ประเด็นนี้ก็จะมีนี่มีพยามันลีกาพยายามจะมาจีนูเร่ อัตริตาลูจิโอซองบีโรซิมันซองยาเคเรเบียนเมนเดียจีลันลวยเนราเรโกงลันเตปีเกเรก็ตระเอเมสเชชาวเชจังเกี่ยวกับเรพี่เนเรเบียนยีเซนเยองลูบีเยสวาพยาธรรมบุบีเกเรดีลูเบียนเมนิโกเทนจังบีลันมาอองลูบีเกเรมันลิกาเมียบียาฮาตุสิโกตุมาเทนจังในนี้ด้วยจัง ตีกันนี่มามาเรื่องคุณเลวบีเอริมาเรื่องคุณเลวเด็ดดอมนั่นตาวันนี้ชีกูมุ่งช่องตัวหาวิสิงเงี้ยกูคนเยี่ยจ้าตัวดีเลยสัตว์ถ้าเด็ดตีตาละกันเอริกับประเด็นนักฆ่าสุราเลยดีจัลลันเลยเวดีจงยอมยุบมาตัวมาเรื่องการีขอบุมาเวเนาะขอเนี่ยจ้ามาเวยันนอร์บ้าฮา ตีลับชิวเซนทูเดนเจนนี่เนี่ยกรรมฐานเดียชูซาอัตโตเนนต้องได้ในเดียอัตโตได้ดูดูลีเนคยี่ตัวเรกขามากันสัมมาเป้าหนีเลยเจมี่กูอามาดเมลันสวยไรเดเจมี่เป็นลีเปียป่าตัวเลยลีตัวเรเช่นเปียตัวเรามาดอร์ซาสวีโรมาดเมลีไรเด เด็กคนนี้ยาวเด็กข้าจารย์ตุ้ดีละตุ้เซนเซนอะไรเด็กข้ามาอามาดเมนนี่มีไรบีโร่ที่เดินมาจากอาบามาพี่ไรมีเด็กที่พี่มูเนียตุ้เลเวนลาบีโร่จูบุญีสุดท้ายตุ้ขันสายเจมี่เลดเบงโอตัวพี่มีเด็กพี่จีปอมาจูจูไม่อยากพี่บีตีเด็กข้ามาลูบีนับยี่ดาวมาพี่เป็นเนี่ยพาส ภาษาอะไรเนาะภาษางาดาสาเรมวยบัวกูยาวตัวเลยไอ้นักอาสุระพม่าบีกาดานักอาลูกสุระกูไปชี้เสียอะไรสุดท้ายเนี่ยชวนเด็ดเด่นเนี่ยนักอาลูกขอเนี่ยจ้าทีนั้นก็อินเดียนนั่งงานนู้ตีริเลงานนั่งงานนู้ตัวชี้ลายลูกศิษย์ กอบราสุเรมวยเฮาจีดีกูนาคาลูกขอละอชนเด็กกับจีเซียสิกูเนี่ยดัดทาระเนาะเห็นต่างแค่กูชนเด็กดัดดลูเชนเดกูชนเด็กดีดัดดลูสิกูเนี่ยสวยทาระดาพี่เด็กกอบราสุเรมวยเฮาจีดีกูเวอินเดียนั่งมาส่วนดีกันนี่ที่นาคาลูกขอเนี่ยตุรุบันดาสกันเนี่ยนาคาลูกขอนาคากูมาลูกเบี้ยเอ็นนาคาเวดี
အဲ့ဒီကနဂါမဆိုရင်မွေနဂါးနေမွေတွေနဲ့ဇလန်းနေရိုက်ထားရရှိတယ်နာဂီဆိုတဲ့ဇာကားမှာမွေနဲ့နဂါးစပ်ဖယ်နာဂီဆိုတာနဂမလို့အဓိပ္ပာယ်ရတယ်ကလုံးဆိုတာကြတော့ ကလုံးဆိုတာကလင်းယုံလင်းယုံငှက်ကြီးနဲ့နဂါးနဲ့တွဲဖက်ပြီးတော့ရိုက်ထားတဲ့ဇာလန်းတစ်ခုသားလည်းဖြစ်တယ်အဲ့တော့သူတို့နိုင်ငံမှာနဂါးတို့ကလုံးလို့ဆိုတာအဆမ်းမဟုတ်ဘူးအဲ့ဒါကိုပြောဟုတ်တယ်ကလုံးလို့ခေါ်ကြတယ်လင်းယုံငှက်ကြီးတွေကလည်းမွေမြင်ပြီးဆိုရင်ထိုးဆင်လာပြီးခြေထဲနဲ့ကုတ်သွားတာဒါအဲ့ဒါဟာရှုမြင်နေကြမြင်ကွင်းမဲ့ဖြစ်တယ်မြေချားတွေကပဲသွားသွား ရှိတဲ့ကပဲသွားသွားမွေမြင်ထိုးဆင်းလာပြီးတော့နေုံငှက်ကြီးတွေဟာအမတမ်းမှတန်ဆွမ်းတဲ့ခြေသေးကြီးတွေနဲ့ကုတ်ယူသွားတယ်အဲ့ဒါလို့နာဂလို့ဆိုတာသွားဖြစ်ရတယ်တရိစ္ဆာန်ဘုရားဖားစားရတယ်ဖားကိုအာဟာရအဖြစ်စားသုံးတဲ့တရိစ္ဆာန်ဘုရားကိုရောက်သွားရတယ်လို့ဆိုတာလေကြည့်လေ မင်တော်ဒီဖိုင်မန့်ဆိုရဲစိတ်ရဲ့အညစ်အကြေးတွေဟာဒီကနေ့မှလာပြီးရှစ်ပတ်လိုက်လို့ရှင်ဘလောက်ပဲကျင့်ထားတာဒီကနေ့လေးလာရှစ်ပတ်လိုက်တဲ့အချိန်လေးမှာနဂါးဘွားရောက်သွားတယ်။သွားရောမသေးခြင်းခံမိတော့ပဲ။ဇာလန်းတစ်ခုကမပြတ်သေးသမျှတစ်ချက်မှားသွားလို့ရှင်ဒုက္ခရောက်သွားတာပဲ။ဒါကြောင့်မလို့မင်တော်ချက်ကဆိုတဲ့ ကိုယ်စိတ်ကိုအမြဲတမ်းစောင့်ကြည့်တဲ့အလုပ်ကိုလုပ်တာကိုတတိတမစင်ညာလို့ခေါ်တယ်။Mindfulness and comprehension ဒါကြောင့်မို့နေ့စဉ်ဘဝမှာတတိလည်းရှိရမယ်တမစင်ညာလည်းရှိရမယ်သီရိဝုဆရာတော်ဘုရားကြီးတို့လွန်တော်မူသားတဲ့ဓမ္မဒုတာဆရာတော်ဘုရားကြီးတို့ချုပ်ပြမြို့မှာ ဆုံးဝအဝါရပေးပြီးတရားတွေများစွာဟောသွားတဲ့ဆရာတော်ကြီးတွေအဲ့ဒီဆရာတော်ကြီးတွေရဲ့အဆုံးအမအရေးကြီးဆုံးဒီဆရာတော်ကြီးတွေဆုံးမသွားတဲ့အဆုံးအမစကားကိုသိဖို့ဆိုတာဘာအရေးကြီးလဲတတိနဲ့တမ္ပစဉ္ညဒီနှစ်ခုပဲဘုန်းကြီးတို့ဒီနေ့ညဟောချင်တာတတိနဲ့တမ္ပစဉ္ညပြောတော့လွယ်လိုက်တယ်သို့တော့နေ့စဉ်ဘဝမှာ တတိရှိနေဖို့နဲ့ဆင်ញံတုံတရားရှိနေဖို့ဟာအမှန်တမ်းအရေးကြီးပါတယ်။မြတ်စွာဘုရားကိုယ်တိုင်ကတတိပဋ္ဌာန်တရားတော်မှာဆိုရင်တတိတမ္ပစဉ္ညပပ္ပါဆိုပြီးတော့တည်တံဟောထားတာရှိတယ်။တရားထုံးတဲ့နေရာမှာလိုက်နာရမှာမဟုတ်ဘူး။ဒီကနေ့ခေတ်မှာကြတော့တတိတမ္ပစဉ္ညဆိုတဲ့စကားပြောလိုက်တာနဲ့ရိတ်တာစကားဖြစ်သွား ရှိတာစကားဖြစ်သွားတယ်ဆိုတဲ့တရားစခန်းဝင်တဲ့လူတွေရဲ့အလုပ်လို့ထင်သွားတယ်။ဟိုရထင်းနေတဲ့လူတွေကငါလည်းမဆိုင်ဘူးလို့ဖြစ်သွား။အဲ့ဒီလိုမထင်ကြပါနဲ့။မြတ်စွာဘုရားတရားတော်ကနှုတ်ဆိုကျင့်တဲ့အချိန်လေးကအလွန်နည်းနေလိမ့်မယ်နော်။အဆင့်လိုက်လေဗယ်တို့ဒီဂရီတို့ဆိုတာရှိတယ်။ပုံမှန်အားဖြင့်တို့တွေဟာ ရုပ်ခန္ဓာကိုယ်ကြီးကိုနေ့စဉ်နဲ့အမြရေမိုးချိုးဖိလိန်ပြင်ဆင်ပြီးတော့တန်တန်ပြန်ပြန်အဝတ်တွေဝတ်ပြီးတော့ခန္ဓာကိုယ်ကိုအလှဆင်ကြသလိုကိုယ်စိတ်ကိုလည်းပဲအလှဆင်ကြသားမှာလို့အလှဆင်ကြပါလို့ဘယ်လိုလှဆင်ရလဲနည်းနည်းမိုးတော့လင်းရောက်တဲ့အချိန်ကစသို့မဟုတ်ညအဲ့ရဝင်တဲ့အချိန်မှာကြည့်ကုသိုလ်အကုသိုလ်နှစ်ခုခွဲခြားသိ တိပြီးတဲ့အခါမှာဒီကနေ့ကုသိုလ်နဲ့အကုသိုလ်ဘယ်ဟာကများတယ်လဲကုသိုလ်ဘယ်နှစ်ချိန်ဖြစ်တယ်လဲအကုသိုလ်ဘယ်နှစ်ချိန်ဖြစ်တယ်လဲအဲ့ရဝင်းကနေလေးမှာစဉ်းစားကြည့်ပါဒါနောက်ဆုံးကိုပြောတာတကယ်ကတော့မြင်တဲ့အာယုန်တိုင်းကြားတဲ့အာယုန်တိုင်းမှာဒီလိုစဉ်းစားနိုင်စွမ်းရှိရမယ်ဒီလိုစဉ်းစားနိုင်စွမ်းရှိနေတာမှကိုယ်ကို Mental cleaning, sick, or tension, or low, little, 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 little,
มองสับปีรจีเนี่ยเอเรลุสิ่งยันต้องได้ปีรจีเนี่ยอเลจินตะคุณลูกทาปีรอเลเนทาปีรสิ่งยันต้องได้จีเมสวยก็ตอนนั้นมาพี่บอกอะไรอากุดูเนจีดีเนี่ยสับยาฮอทาร์เรได้ไหมแต่ที่ตามสิ่งยันเนี่ยพี่ทุกไลปีเรนเอามาอเลลุยามาลาปาเล ตามมาวายมะมันกันเนี่ยจูบันอัตมูรแต่ดีเนี่ยตามเสียงยากะพี่ทุกปีเลยเดียากูดูตากูดูฮอบีตามเสียงยากะพี่ทุกปีเลยแต่ดีก็อายุเนี่ยสิเนี่ยมากว่าเอาเสสะปีเลยเสสะปีเลยเดียบอกมาตามเสียงยากะกูดูอากูดูคุยปีเลยเดียเอรู้กูดูอากูดูคุยปีตัวบีสุดเลยใช่ไหม ตามมาวายมาลุสุดเลยมันกันเนี่ยจูบันมุดคือเราก็ไล่ละไปลุไล่ละแต่เลยก็ยังเนี่ยมาพี่ไล่เดียร์ยากะอากูดูสุยเสมาพี่อ่างถึงได้ยังไม่จะไม่เว้นอาวีโรอเดนเว้นยาวบีพี่บอกลาวีสุยจนทุกเพศชาวบูจูใจยังไม่เอรักุบยอราซาวีจังก็มา อนุปันนันปาปกานาอนุปาดายาวายาโมมาพิจารณาอาวุธดีอะไรมาพิพุจูบันนาเอ็งก็ได้รับนิเกมาสิเนี่ยสอบยากะตั้งวรรลุขอเลยตั้งวรรภิสูรเมลูเรียญะไอเดียข้าเชนิกไอเดียสโรชินเชมวยเอาเด็กอาเปิดเอชนองชาบีโรเชมวยเอาเปิดจับ เชื่อมวันนั้นลบีเอจาร์ดาไปสู้เลยทุกทุเวก็ยังเนี่ยนั่นลงเนี่ยมาลาวาโรดามัวสุเรอากุดูริมวยเอาไปสู้ไปสู้จูซาดีเท่ากับเชนสุเรกองอะไรจันยันพม่าบ่าวชาบีโรเวนอะไรเวนอะไรบ้าลูกยัดเอาเนี่ยยัดทบิดเชนเอาไปไม่ยอมทบจาร์เอริจูซามูมิโอลูกูยังเนี่ยมา ยาวลายเลยเราว่าเราได้สุดแล้วจนทุกเพศชาติยังไม่ถ้ากูตั้งวันนี้ปะฮานาไม่เพียงเดียร์อากูดูกูไม่เพียงเอาสองสี่เจนเพียงลายเลยอากูดูเดียวกูจนทุกเพศชาติยังสุดเลยจูบันอัตมูอ่ะเพียงทุกเดียวพอมาเลวอ่ะไม่เลวเด็กกูน่าเสียดเลยถ้าหาเลวไปถ้าหาเดียร์เจนยังไม่เสร็จเนาะ เดี๋ยวสักวันวิ่งไปดูเดี๋ยวเจอมาเดี๋ยวเจอหน้ามาพูดถ้าเดี๋ยวเจอนี่เราขอแอปพลายเมตต์สุดละแอปพลายเมตต์เลทริชเจอตรงมุ่งสุดละเอ๊ะแต่ดีกว่าพอพี่ไปลุตามเส้นยากะมันดีวิสุดเลยพี่ทุเรศวิสุดเลยเดี๋ยวหากูดูลุตามเส้นยากะตั้งมาไปไล่ทางนี้ไปเนี่ย นอกจากไล่ไล่ไม่หาสิ่งใดเลยพารุตัมมาวายามาจารออนุปันนันนังกุฎลานันดัมมานังอุปปาทายะวายามโอปันนันนังกุฎลานันดัมมานังพิญโยปาวายาวายามโอไม่ใช่ดีเลยกุฎุดีอะไรกุฎันนั้นมาใช้องจูซาใช้ลาบีเลยกุฎุดีอะไรกุฎทับใช้องจูซาส่วนเราจะคุ้มเชิดละเอริยานี่เองเราจะคุ้มเลย ดูเรียเบมาเล่าในจารุสุชุกขันนักูมาจารุอะไรแต่เล่าในระดับที่ชาชุกขันนามาสุเอ้โนดีเลยชวนจีตัวลีพเชจีตัวเรียนเยบันเนียพิวองได้เดเมียนนามาเนจีสินเปียวองเล่าเดอ๋อฟิสิกส์ คลีนินจารุตีที่ชาจารุจารุไอ้ไหนมามังลีริทาจา สามีพี่เลยชูนี้เสียสูงไหมเนาะสนิทจะพี่เลี้ยงเปลี่ยนเสียงพี่กูสมัจจาร์เลยเทมาเปลี่ยนไม่ถูกเปลี่ยนยาเลยเชื่อขนาดกูเปลี่ยนยาบาร์เลยไม่เปลี่ยนยาบุ๋มลูจาร์เลยตัวกูก็ตัวลูกไปเสียมเอร่าเปลี่ยนลูน่าลูจะคือไม่มีบ้านเนี่ยน่าลูกับบารุแต่ดีตามเส้นยาเนี่ยสิกูเปลี่ยนมา
Tadi tamse nyane seku piema. Piemu ya tadi yara tadi. So kong kwe cha di ra ga tamse nya. Tadi ne tamse nya naku pongsa lai bi. Apshe twela re kama. Juba atomu ga wiri ya. Eri tong ya pongsa lai bi soroshi. Kong ya de che ni reku yashi lama pi bare. Tiga ni che ma. Tilo lichen tabi suin kusai tema wenla re yau kudo odo kwecha didi dwecha. Tadi tamse nya psipola re kama. Tama wayama sore mangane atui mangane lona wiriane. Pesha pipo alwera gupsi lama psipare. Anumu suin pesha nai mam hobu. Kona yahanha. Nibomyasa, dea genara, psedolebe. Diga nima, bimyaga, bimyaga. Do ye living or labi ni nidalo? Say no nema, yujomia, kanzaya de kama. Pawaku gom dwashabu. Todu eh, data sure yahaye boago lechilao. Do hadiato nide kuro de wabe. Dila lechine. Todo, tu ye nye maga, tu ya lare. A wachang leu, sanideja, pien sen yellow biro, chojo momo, wulu gaune, ding an lipse, jupin bi, ding an lipse, cho so bi. Namaga, didi chaja lupi lade, a wok leu, ding an leu. Nepsing a giant, diding an li yo biro. Song and Dwame, so a two lane to come and need. Teething a little man to poor Javi, never had jam a woman. Tea six swelly she got. Come a gong jamlaro, yama. Shoga will not yabby. Anything a little woman dwire of who so they a dee lade come. Thing a little watching it, six sandali had done and you know mayadi dredger. Watching it, say Sana, Tingaboma, Lomu needed, Loba, dear, Madibada, Lipshad, or Leve. Eddie Loba, yes, Sanjay Mujam, Tinganema, Tangi, Dwapshad, so the Salan Leve, Alujabu Nija. Ero, say up, Lau took up beer, say a chinny or jibby, Aguduri, Lau took up beer, so said Achibo. The yard told her a book of him, she said, Eddie Chema, Daligo, Donlamu, Billy or Dwaraha. Tadi tamse nya ane ke lupe lupe o ma pshite po. Tadi tamse nya ne liche ya. Liche lai de ka o ngati tinga uche nira ko a loba pshite nira ve sure atui li. Mowe ya ro ko pa pshite male. Chane kurari lulai me sure se moho pe ne swelan tha di dwe chao. Eri swelan li chao tamo a yao thare sure salan ne shira. E daja mo. พออีรุฤดูโกโกแลเถินจีลุไม่อยากอูเถินเตลุเลยไม่อยากอูยัสสาวยาเยสมัตติยารอฤดูเนี่ยปุถุชนสรหาอเมรันปิ่เวณีมะปุถุชนเนี่ยบวชดิตริตังสัญญะลดตัวราเนี่ยตะไยเนี่ยอากุตุสุเรจูกวินก็เลเวลละสมัตติจาเรเอริอากุตุจูกวินนี้เลเวลละไม่สอดไหนอ๋อเมรันตริสอนญาณโทตริ ชีดะโลโทตติยะอภิทุบไปในตัมมสัญญะเนี่ยตรัพย์ไปแล้วนี้สินบัวมาลิจินนิชายามาဖြစ်တယ်ဒါကြောင့်မို့လို့ဒီနေ့တရားကောင်းစင်မှာတတိတัมมสัญญะเนี่ยနေ့စင်ဘဝလို့ဒီလိုပြောတာဖြစ်တယ်ဟောအဲ့ဒါလို့လေ့ကျင့်ရရသော်ဘုရားကလေ့ကျင့်မှုလေ့ကျင့်ဤတွေကိုမဟာတတိပြဏတ်တော့မှာဟောထားတယ်ဒီမှာ တရားဓမ္မတွေကိုပြတာပေးနေတဲ့ဓမ္မဒုတာဆရာတော်အရှင်ပညာသောတာတို့အချိန်ချင်းတရားပြဟောထားတဲ့ထဲမှာတတိတမ္ပဇိညာဆိုတာဘာပြီးသားပဲအဲ့တော့အချင်းညို့လေးပြောရမယ်ဆိုလို့ရှင်လေ့ကျင့်ရမှာတော့ကိုယ့်ရဲ့လှုပ်ရှားမှုအမူအရာတိုင်းမှာတတိရဲ့တမ္ပဇိညာရဲ့ဒီနှစ်ရက်တွဲဖက်နေဘူးလို့ So, what do you think?
ทายเนียก็เสียกูช่วยบีสุดาตัดดีทามีบุนั่นมันเด็ดตัดดีท้าไล่ท่านเนี่ยเดี๋ยวนี้ตัดดีเรื่องมาเสียกูช่วยไม่ลุสุดาตัดดีปอนอะไรท่านเนี่ยเดี๋ยวนี้ช่วยเจี๋ยช่วยบีกูเสียงไหลอมไม่ช่วยกันเสียเจี๋ยช่วยบีเสียเสียกูงาดูไล่ไม่ดูไล่ เชื่อมาพาสิเลยแต่ตรงนี้ที่ใครจะเชื่อดล่ะเสียงเส้นอะไรบ้างเชื่อกูช่วยบุช่วยเมื่อสุดาโกอามายาระกัตติอาจจะเชื่อไม่ใช่เสียงเส้นอะไรกัตตามเสียงยาน้าโกสุดโอเมสุยเลยเวอามายาเลยจังงานน้าโกสุดโอเมตติน้าสุไล จูสีดลาบีสีดลาสุราเสียงต้องดัดมาดีวุสุรุษีน้าโกสวัสดิ์มาดูเมื่อสุไลลุษีใจเทจ้าเจเนจ้าตัวมียวเนจ้าเจเนจ้ามาเสียงดูไม่ใช่อันลุษีเอร่ามีอุปเชียอเมรันตัดดีสีบูดันนโมนาตะคุโมเบิกันดีปฏิกันดีตามสานาการีเนสสวยาติลหอร์ เอาหน้าตะคือจ้ะรอแล้วกุยเชี่ยสันน่ะสั่งอยู่กุยรอเมื่อสุดเนี่ยเว้ยมันจะไม่มากุยไล่ไปเนี่ยกุยเมื่อสุดเนี่ยตัดดีสีเดียวกุยเชี่ยเนี่ยลูกเก่งเงี้ยเชี่ยละเส้นยันตรงเดียร์เลยเนี่ยกุยยังแบบเชี่ยมาเลยสุดแล้วก็เส้นยันเส้นได้สั่งอะไรเนี่ยไปทุบดูไปเอาโว้ซับเชี่ยวเด็กขาเลยทุบดูไปโอ้ค่อยไปกัน ยานีจารอตบิปไก่เนี่ยข้ามาเลยเวตัดดีตามเสียงเนี่ยโหดีดีจีเนี่ยข้ามาเลยเวตัดดีตามเสียงเนี่ยชีเอร์เราที่อ่อมยาสับยาดีสิน่าสมาไอ้นาเวเนด้วยไรเวเนอาสาสกับโยเรสาเรต้าเดไอเดไอยากันนูเร ก็สักอันนี้เรื่องตัดดีเนี่ยตามเส้นยานเนี่ยเพื่อตัวผู้ยศสาวยาตัดดีท้าวเลี้ยงบุสุราบุมาตัดดีเป็นนัดตัวมาขอบยศทาราชิบาร์ดาริฮะนิสัยผัวมาเลี้ยงบีโร่โลกันน้อมสุรุษีนั่นหมายถึงอามาอยู่ในเมย์ยายาอุตติธาราลีเมย์ อายามาเส้นยันดงเดียร์เนี่ยเส้นสัญญาณในจุดเดียร์ละเลยไหมเราเด็กคือเราได้เห่าสิบวัยเราเลยเอาเมียนเลยไหมเนาะสิบวัยเราเลยเอาเมียนเนี่ยดูมวยเราเลยเอาเมียนเนี่ยพาเราลุกมาไม่ใช่เอาเมียนมือกูยันไหนเนี่ยเอาเวกูยันสิไหนเนี่ยตัดที่ตามเส้นยาเดียร์หน้าบ้าไปที่บ้านเนี่ยเอาเวียมาหมดกู น้องว่าเรื่องอมวยยามาโมกุน้องว่าเรื่องมาเลยเป็นเขาอยากดูดีบ่มูอยากตัวสิ่งไหนเนี่ยตัดดีตามเสียงยาเดียวไปเสียเดียวมั้งแต่เจ้ามูนี่เสียงว่ามาพูดอีโรดีดีตัดดีตามเสียงยาสิอาเมดากะชีกันอาเปียนเปียวละที่เรื่องเล่นเนี่ยท่าเรื่องตามเสียงยาสิเดียร์ตามเสียงยาสุราตั้งไปยาตามเสียงยา กูเนี่ยโตอีมันโตอีเส้นยันเส้นซาระทุเรศอะไรข้ามาเอ้กูมาซีจูโยกาชินที่ชิวเนี่ยเราอ่ะมันโตบุตุยโรโยกาชินดีงบีเย็นเนี่ยอ่ะมันโตบุอ๋อเส้นยันเส้นซาชีแต่ซาลายเอ้ตุยเจลีเมซีจูรีเจลีเมซาตุเป็นเส้นยันต้องดัดเส้นยันต้องดัดแต่ที่ท่าเรงาซาโรเมดาซาโร เดี๋ยวนี้สามเอ็ดสิบห้าวันเจ้าก็ยังว่าสิปุ๊บสุดอะไรไหมอ๋อแต่ที่ท่าเรศเส้นเนี่ยจู่ว่าไปยังจำมาเรื่อยเอร์ลูมาเส้นยังไม่เนี่ยสามีลูกเดี๋ยวลูกมาเก้าวูเสียงดับยาเอาไหมภาษาโกงไม่ทับเอริมานักคุ้มสิเดี๋ยวช่วยจ้ารอตีเรศไม่ชอบไหนบู แต่ช่วยจะเราไม่ตีเราสามีเลยนั่นไม่ใช่
Rokajima, I didn't know you long as Sujo Pira Chipe Kono. No? But the low, low barre, so eleve, Agudo, Abnebu. Tiro, dire, Michaunai, low, low, de, so ele, Agudo, Abnebu. But the low, low, de, so renea ma. Always I got Usan. But is at the Voba ma Usan. They are Nabashi, Mula Nabalo call it. Always on it, the na. But the look, a John Joe, Joe John, Messenger Milo, a binet, Joe, Madilo, low me there, so always a consort. The naga no like. Tiro, diva, yet, Michelle Nai Musa, in the naga consort. Panet to Rose, Lunga Luye. Drag a tit up. See what sweat do it do me. But my don't matter, thank again, bound in here. Hat thank again, Dali Shuchiza. Go shoot us out, no? Dali Ninet, Tisiri Sachis, Sachi like me, Dazi, she did it. Twist on there, come. The get a jubiku, Madidi Dwejong, some me do it. Era, a waste our chow. Look how you are look court. Now, by your day, Kajaro, Macoman did it, Ingalem Giro, Bessan Lemma Biro, Sigale, Abjamakana moves, and it have you yaw lad. Toka Dokari, young man did it, Macoman did it, Dodo, Mashaunai Nobu, Swellando Abbey, Erijaro, Tanaga Usone. Oh, Prisat Obama, always on it, Tana. The lazy Usonda. A waysa, tena nedi, tena a waysa nedi, so be. The sensi thought. The Jabulu loga lurima, titi gene lode suraja, tena yet lamukara. Madilo lode suradua, a waysa lamuka. Loga madilo lode lune, madilo lode lu, madilo lode luga, miava lebe. Poravadari, teyarmari, kanakana nade, dide. Tia dane, oh, Tali or Loma, Tangajan bounding in it. Yeliba, my Luya Wene, Timido Luya Wene Lutina Gole, always up. Italy Loma, though no banger or Dali Mapa, need Lutan Lumacombo. Macomba no diva to call out or Chala Omeso, the Napier Banda. Ero Tanagale, always I go. Sasamba. Always I let the now Usamba. Erin the Muha, a piano and Ludigo took up in it. Tao would retire, my pit, no? Let him go, the Dithams in Yaha, they ye jide for ye to Bawama. Do they lure Bawama? The deed let look, get down chut, get ya down chut, Dalusin. The deed let look, deluga, get down chut away. Chow lion, chow ye, a kaigo sa, kayame, chow sara, kayame, kui lion, kui kaita, kayame. Head down jodo, I am a piano, I know. Miao de kain lut, miauka let the kain luin bongan e oja mawe. Oja ye, pia, and ye ne jo mawe. Pedam o, the dithams in yaha, madama, ye chivare. Nisim muama, chintunga me, diari, miaswa, shido leve. Do ye nisim muama, kuye sitaku. The Pubian Tate Mood, the Dina Damasinya Amaya Jenna, singing Donda Chen Sole, did the Dina Pienya Dina Kuha, Amadama Yechi Dina Kuha Leve Nahi, the D. Widi da Pienya Nama Ati, the Dima Bayan Pienya Machibud Duro Sotare Baja Nose, the Dina Pienya Balu Qua the Lesson, Senachi Meswe. Sao Pachane Sao Dogu Pachane Sao Go Point Beta Let Yesiga Sao Go Mopuan I Mu Sago Pamaga Yesiga Pama Ero Lemba Balusian Le Sao Pachane Yesiga Mienumiau Dajamu Lega Sao Go Point Beare Yesiga Sao Giare Era Lube
ตติหาเล่นลงไปพ่นไปเลยเมียนากะจ้ะรอปัญญาก็มาเมียนเลยดินนะคือก็ป้องสับไปแล้วลงอ่ะตติก็อายุโหอยู่ไม่ไปรู้สิปัญญาก็อกองสู้ไม่เปล่าနိုင်ဘူးတဲ့ตติก็อายุโหอยู่ไปတယ်อยู่ไปပြီးတယ်ခါမှာปัญญาก็ပြောတယ်စိတ်ရွှေရတနာရောင်းတဲ့ပုဂ္ဂိုလ်တွေကြည့်ပေါ့စိတ်ရွှေရတနာကိုเนาะ เซนชวยเยรณาကိုတေချမျက်စိကကြည့်ပြီးတော့အတိညာကဆုံးဖြတ်တယ်လို့ပဲတတိကမျက်စိနဲ့အလားသရံတူတယ်ဆုံးဖြတ်နိုင်တာကတမစင်ညာနဲ့တူတယ်အဲ့ဒီနှစ်ခုပေါင်းဆက်ပြီးတော့သွားကြမယ်ဆိုလို့ရှင်အနည်းဆုံးတရားဓုတရားမြတ်မရတောင်းကောင်းရသူတွေဘုံကိုရောက်ဖို့တေချသွားပြီဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့ ဘုန်းကြီးတို့တွေရဲ့နေစဉ်ဘဝမှာတတိနဲ့တမ္ပဇိညာဟာအရေးပါတဲ့တရားနှစ်ခုဖြစ်တယ်တတိမရှိရင်လည်းတမ္ပဇိညာဆိုတာမရှိနိုင်ဘူးဒါကြောင့်မို့တတိရှိအောင်စူးစမ်းကြရမှာဖြစ်တယ်တတိရှိုံနဲ့လည်းမပြီးသေးဘူးတမ္ပဇိညာဆိုတဲ့စင်ရှင်နဲ့တရားလည်းရှိရမယ်ဆိုတဲ့ဒီတတိတမ္ပဇိညာတရားနှစ်ပါးကိုအလေးနဲ့ထားပြီးတော့ကိုယ့်ဘဝမှာ အတုံးချတိုးတက်မြင်မလာအောင်ကြိုးစားကြမယ်ဆိုရင်ဘဝမှာတန်ဖိုးရှိတဲ့ပုဂ္ဂိုလ်တွေဖြစ်ပြီးနောက်ဆုံးနိဗ္ဗာန်ချမ်းသာတည်အောင်မျက်မှောက်ပြုနိုင်ကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီးကျင့်ကြံပွားများကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း